ถ้าไม่เอาอุทธรณ์นะเออถ้าจะรอจ่าว่าเนี่ยได้แม้ไม่ป่าวอยู่เนาะเอาไอ้ปုံเนี่ยที่ตัวเราจะรอไส้ว่าเลยถ้าจะรอเลยก็ถ้าจะกันนี้สิมาเราဒီဆက်ကနှီးပြရမှာဟောမနှီးပဲနဲ့เนาะအရန်မြန်အရန်မြန်တဲ့အတွက်ဒီဘက်ကဓာမောင်းဝင်တဲ့ဟာလည်းမဝင်နိုင်ဘူးเนาะအဲ့ပုံစံဖြစ်ပြီးတော့ဒါကအောက်ထိမကျနိုင်ဘူးเนาะဝင်တော့ဝင်လိုက်တယ်မကျနိုင်အဲ့ပုံစံဖြစ်တဲ့ဟာเนาะအဲ့တော့သွားတော့သွားလိုက်တော့เนาะဒါပေမဲ့ဓာမောင်းမပေါက်ဘူးဟာအဲ့လိုမျိုးဖြစ်တယ်เนาะအဲ့သူနေနေပြောရင်ကျွန်တော်ကျိုးကူးတဲ့အချိန်မှာလည်းအရန်မြန်လောဟာကြည့်ပါရနော်ပြီးတော့တခါဓာမောင်းကြရခြင်းရတယ်ရန်မြန်တယ်ဒီကောင်ပုတ်ခြင်းရရန်ရန်တယ်နော်အဲ့တော့ဒီကောင်ကိုကျွန်တော်တို့ကဒီဓာချတဲ့နေရာမှာနှေးပါအောင်လောပါမနော်အဲ့ဟာလေးလုပ်ရအောင်အဲ့တော့ကိုကသူ့ရဲ့ဒီဓာနော်နှင်းနေကြအောင်ကျွန်တော်ကျိုးကူးနဲ့ပါနော်အဲ့ဒီနဲ့ကိုကျွန်တော်တို့အပေါ်ကိုတင်ပြရမှာနော်ဟောပေါ်တင်ပြီးမှာသူကကျိုးကူးခံနေကိုဒီကောင်ထိနေတာနော်အဲ့လိုတင်မင်းမှာသူကတက်တာပါပါနော်အဲ့ဒီကောင်လေးကနော်ပြပြလေးကြောက်အောင်လုပ်လိုက်ရနော်ဟိုတင်လာလိုက်ရင်သူကသွားတာလေးကပြပြလေးဖြစ်တာနော်ကျိုးလေးပြူတာတော့နေပါနော်ဒီကောင်ကအောက်ချလိုက်မယ်လို့ရမ်းချရတာနော်အဲ့တော့ကျိုးပြူတာအရင်များတော့ကြာအောက်ချလိုက်ပြီကျိုးကူးရရမ်းကြအောင်ပါနော်။ဟာအားမိုးစီပါနော်။ဟာဒီကျိုးနေတာမှကြည့်ရင်လည်းကျိုးကူးရကအရန်မြန်သွားပြီးတော့ဒီဘက်ရှောင်းကိုရောက်နေတယ်။နော်။ဒီဘက်အနှီးဘက်ကျိုးကမရောက်ဘူးနော်။အဲဒါမို့ဒီကောင်လေးကိုကျွန်တော်ဆော့ပြရမယ်နော်။ဒီကောင်လေးရဲ့ပေါ်တင်ပြရကျိုးကလည်းအနောက်မှာရောက်သွားတယ်နော်။ဟာကျိုးကနှင်းတာလေးနဲ့ပြီးမယ်။ဆက်နေတယ်လည်းနည်းနည်းလေးပြီးသွားနော်။အဲ့ဒီဘိုင်းလေးကိုတောင်းတယ်ကျွန်တော်ဒါကျစမ်းတာလို့ဒါမကျတာလို့ဖြစ်တယ်နော်